မင်္ဂလာပါဒီကနေ့ဩဂုတ်လ29ရက်နေ့တွင်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုကျွန်တော်ကေဆက်နိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ် WFP ကပြစ်ခတ်ခံရပြီးနောက်ဂါဇာကဝန်ထမ်းတွေကိုလှုပ်ရှားမှုရန်နာထားတဲ့သတင်း American Journalist တွေအပါအဝင်62ဦးကိုရုရှားကပြည်ဝင်ခွင့်ပိတ်လိုက်တဲ့သတင်းနဲ့Telegram CEO ဆွဲချက်တင်ခံရမှုနဲ့ပြန်လွတ်မြောက်လာခဲ့တဲ့သတင်းတွေပဲဖြစ်ပါ रे ပထမဆုံးတင်ဆက်ပေးချင်တာကတော့ကုလသမဂ္ဂကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ဟာဂါဇာဒေသတစ်လျှောက်ဝန်ထမ်းတွေရဲ့လှုပ်ရှားသွားလာမှုကိုဩဂုတ်လ28ရက်နေ့ကယာယီရဆိုင်းလိုက်တယ်လို့သိရပါ रे ဒါဟာအစ္စရေးစစ်တပ်ရဲ့စစ်ဆေးဂိတ်တစ်ခုအနီးကိုကုလသမဂ္ဂကားတွေရောက်ရှိလာချိန်မှာအမှတ်အသားထင်ထင်ရှားရှားပါတဲ့ကားတွေကတစ်စီးဟာအ ਨੇ စုံကြီးစံ10ချက်အထိအပြစ်ခံခဲ့ရတာကြောင့်လို့ဖော်ပြထားပါတယ်ကုလကြီးကကား2စီးပါဝင်တဲ့ဒီရင်တန်းဟာအစ္စရေးကာကွယ်ရေးတပ်ဖွဲ့နဲ့အပြစ်အဝပူးပေါင်းဆောင်ရွက်ထားပြီးဖြစ်တယ်လို့အင်္ဂါနေ့ညပိုင်းကဝါဒီဂါဇာတရားစစ်ဆေးဂိတ်ကိုချီးကပ်လာရမှာလဲအာနာပိုင်တွေစီကြိုတင်အသိပေးထားပြီးဖြစ်ကြောင်း WFP ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်စစ်ပွဲအတွင်းဖြစ်ပွားတဲ့ပထမဆုံးသောလုံခြုံရေးအဖြစ်ပြက်မဟုတ်ပေမဲ့လည်းလိုအပ်တဲ့ရှင်းလင်းမှုတွေနဲ့စာရွက်စာတမ်းတွေပါရှိထားတာတော့ WFP ရင်ကိုတိုက်ရိုက်ပစ်ခတ်တာဒါပထမဆုံးအကြိမ်ပဲလို့ဒီအဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာပါဝင်ခဲ့ပါတယ်ဒီလိုမျိုးကြီးစံတွေထိမှန်ခဲ့ပေမဲ့လည်း WFP ဝန်ထမ်းနှစ်ဦးလိုက်ပါလာတဲ့ကားပေါ်ကဘသူကမှထိခိုက်တာမျိုးတော့မရှိခဲ့ပါဘူးအဲ့ဒီရင်ဟာအစ္စရေးစစ်ဆေးရေးဂိတ်နဲ့မီတာအနည်းငယ်အကွာမှာတိုက်မိခဲ့သေးတယ်လို့လည်းသိရပါတယ်။အစ္စရေးနဲ့တစ်ချိန်လုံးအဆက်အသွယ်လောက်ကညှိနှိုင်းနေတယ်ဆိုပေမဲ့လည်းဒီညှိနှိုင်းရေးစနစ်တွေကအလုံးမဖြစ်ဘူးဆိုတာရှင်းပါတယ်။ဒါမျိုးဖြစ်ရထပ်မဖြစ်ပွားစေဖို့အတွက် IDF နဲ့ဆက်လက်လှုပ်ဆောင်နေတယ်ဆိုပြီး WFP ကထုတ်ပြန်ထားပါတယ်။ဒီဖြစ်ရနဲ့ပတ်သက်လို့မှတ်ချက်ပေးဖို့တောင်းဆိုမှုကိုအစ္စရေးစစ်တပ်ကချက်ချင်းတုတ်ပြန်တာမျိုးတော့မရှိသေးပါဘူး။One of the most recognizable logos in the world, or anyone associated with UN, seen derivations of that logo. Now, to the point, Nene, Wall Street Journal, New York Times, Nene, Washington Post, the Daily Tanaga, journalist reported, American and the Kosa na Ugo, Russian and the Nene, Piwingwe Pepe Lajao, Tia Bari, the American and the Tia Itana, Banai Tana, Nene.အကသတက်ဖွဲ့ကအစိုးရတာဝန်ရှိသူတွေပါဝင်တဲ့62ဦးစီးရင်ကိုအပိတိုင်ပိတ်ပင်မှုဖြစ်တယ်လို့လဲဆိုပါရီဒါအပြင် Harvard Pittsburgh နဲ့ Virginia တက္ကသိုလ်ကပေါမောက်ခရီနဲ့အတူဆရာအများပြောက်ကိုပါရုရှားစီးရင်နဲ့မှာထည့်သွင်းခဲ့တယ်လို့သိရပါရီ Wall Street Journal ရဲ့ Editor ချုပ်နဲ့ CNN သတင်းဌာနရဲ့ Senior Editor တူအပါဝင်ရုရှားမှာ2015လကြာခံခဲ့ရပြီးပြန်လွတ်မြောက်လာခဲ့တဲ့American သတင်းတောက် Gashkovit တို့ဟာပြည်ဝင်ခွင့်ပိတ်ပင်ခံရတဲ့စီးရင်မှာအဓိကပါဝင်လာတာတွေ့ရပါတယ်။ရုရှားကြောက်လန်းစင်တဲ့အတူမော်စကိုပေါ်ဗျူဟာမြောက်အနိုင်ယူမယ်ဆိုတဲ့ဘိုင်ဒန်အစိုးရကြေညာထားတဲ့ရည်မှန်းချက်ပေါ်လက်တုပ်ပြတ်မှုဖြစ်တယ်လို့လည်းရုရှားနိုင်ငံခြားရေးဌာနရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။လာမယ့်အနာဂတ်မှာလည်းရုရှားပြည်ဝင်ခွင့်ပိတ်ပင်မှုစီးရင်ကိုထပ်ပြီးတိုးချဲ့သွားဖို့ရှိတယ်လို့ဝန်ကြီးဌာနကဖြည့်ဆွတ်ပြောပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာရုရှားဘက်ကနိုင်ငံရေးသမားတွေ၊စီးပွားရေးသမားတွေ၊မီဒီယာသမားတွေနဲ့အခြားသူတွေကိုပါအမေရိကန်ရဲ့ကျေပြန့်တဲ့အရေးယူပိတ်ဆို့မှုတွေပေါ်ဝေဖန်ခဲ့ပြီးအမေရိကန်အာဏာပိုင်တွေရဲ့သွေးယူသွေးတမ်းလုပ်ရတာဖြစ်ကြောင်းရှုတ်ချထားပါတယ်။ဒီလိုမျိုးလှုပ်ဆောင်မှုဟာပထမဆုံးချိန်မဟုတ်သလိုအမေရိကန်သမ္မတဟောင်းဘာရက်အိုဘားမားနာမည်ကြီးအစီအစဉ်တင်ဆက်သူစတီဖန်ကိုးဘိုက်နဲ့အထက်လွှတ်တော်မှအများပြအပါအဝင်American အယောက်900လောက်ကိုလည်းပြီးခဲ့တဲ့နှစ်တုန်းကရုရှားပြည်ဝင်ခွင့်ပိတ်ပင်ခဲ့ပူပါရီ Wall Street Journal ကတော့ရုရှားပြည်တွင်းထဲမှာသတင်းပေးဖို့သူမရှိတော့တဲ့အကြောင်းတုံ့ပြန်ထားပါရီနောက်ထပ်တင်ဆက်ပေးချင်တာကတော့ Telegram CEO Pavel Durov ကိုသူ application ပေါ်ကရာဇွတ်မှုတွေနဲ့ပတ်သက်ပြီးအစစ်ဆေးခံဖို့အတွက်ဩဂုတ်လ28ရက်နေ့မှာပြင်သစ်တရားသူကြီးတဦးကဆုံးဖြတ်လိုက်ပါတယ်။အဲဒီနောက်သူ့ကိုယူရို5000တန်အာမခံနဲ့တူပြန်လွှတ်ပေးက
ပြင်သစ်နယ်မြေတွေကနေမထွက်ခွာဖို့နဲ့နှစ်ပတ်တစ်ခါရဲတပ်ဖွဲ့စီတရင်ပေးဖို့အတွက်အမိန့်ထုတ်ပြန်လိုက်ပါရီ Durov ကိုဖမ်းဆီးစဉ်ကစစ်ဆေးခဲ့တဲ့ဆွဲချက်အလုံးအတွက်တရားဝင်စစ်ဆေးမှုစတင်မှုခိုင်လုံတဲ့အကြောင်းပြချက်ရှိတယ်ဆိုပြီးတရားသူကြီးအနေနဲ့တုံ့သက်ခဲ့တာဖြစ်ပါရီအဲ့ဒီဆွဲချက်အရာတရားမဝင်ရောင်းဝယ်မှုတွေကလေးတငယ်လိန်အလွဲသုံးစားပြုမှုပုံရိပ်တွေမူးယစ်မှောက်ခိုမှုတွေနဲ့လိန်လယ်မှုတွေကို online platform တစ်ခုမှာခွင့်ပြုထားတဲ့အဓိကကြံရပါအဖြစ်သတင်းတွေကဖော်ပြခဲ့ကြပါရီ။ဒါ့အပြင် Telegram ကအာဏာပိုင်တွေကိုသတင်းအချက်အလက်တွေဆက်သွယ်ပေးအပ်ဖို့ညှင်းဆန်မှုငွေကြေးခွာကြမှုနဲ့ရာဇဝတ်ကောင်တွေအတွက် cryptographic ဝန်ဆောင်မှုပေးအပ်တာတွေထိပါဝင်ခဲ့တယ်လို့လည်းဖော်ပြထားပါရီ။Durov ရဲ့ရှင်းနေကတော့ဒီဆွဲချက်တွေကိုမှတ်ချက်ပေးဖို့ညှင်းဆန်ထားပါရီ။ပြင်သစ်ဥပဒေကတရားဝင်စုံစမ်းစစ်ဆေးမှုခံရရုံနဲ့အပြစ်ရှိတယ်လို့မတတ်မှတ်တယ်လို့လက်ရှိအချိန်ထိရုံးတင်စစ်ဆေးတဲ့အဆင့်ကိုလည်းမရောက်ရှိသေးပါဘူး။အခုလိုမျိုး Durov ဖမ်းဆီးခံရမှုကြောင့်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့တရားဥပဒေစိုးမိုးမှုကြားအတုံးတိုက်တွေဟာဆွေးနွေးညှဉ်းပန်းစရာတစ်ခုဖြစ်လာခဲ့ပါရီ။ဒီဖြစ်ကသုံးဆွဲသူတန်ပေါင်း1000လောက်ရှိတဲ့ Telegram နဲ့အစိုးရတွေကြားမလွယ်ကူတဲ့ဆက်ဆံရေးကိုပါမိမောင်းထိုးပြခဲ့တယ်လို့သိရပါတယ်နောက်ထပ်ပုတ်အနေနဲ့နမကြီးဘီတိန် Rock Band Oasis က15နှစ်တာကြာမြင့်ခဲ့ပြီးနောက်တီဝိုင်းကိုပြန်လည်ဖွဲ့စည်းတော့မှာဖြစ်တယ်လို့ကြေညာသွားပါရီ။ Noel နဲ့ Liam Gallagher ညီကိုနှစ်ဦးဟာလာမယ့်2025ခုနှစ်မှာ live show တွေပြန်တင်ဆက်ဖို့စီစဉ်နေတယ်လို့သိရပါရီ။ Oasis တီဝိုင်းဟာလွန်ခဲ့တဲ့နှစ်ပေါင်း30တုန်းကပထမဆုံး series ဖြစ်တဲ့ Definitely Maybe ကိုထွက်ရှိခဲ့ပြီးနောက်2009ခုနှစ်အရောက်မှာအဖွဲ့ကွဲခဲ့တာဖြစ်ပါရီ။အဲ့ဒီအချိန်တုန်းကအဖွဲ့ရဲ့ပင်တိုင်တချင်းရည်သူဖြစ်တဲ့ lead guitar သမား Noel ဟာ Liam နဲ့အတူအလုတ်တွဲလုပ်တော့မှာမဟုတ်ကြောင်းကြေညာခဲ့ပါရီ။ဩဂုတ်လ31ရက်နေ့တွင်ဒီ Oasis အဖွဲ့ရဲ့ဖျော်ဖြေပွဲလက်မှတ်တွေစတင်ရောင်းချသွားမှာဖြစ်တယ်လို့ X Media ပေါ်မှာကြေညာသွားခဲ့ပါရီ။ Oasis အဖွဲ့ရဲ့ပထမဆုံးပြန်ဖျော်ဖြေမဲ့ရှုပ်ပွဲဟာလာမယ့်နှစ်ဇူလိုင်လ4ရက်နေ့တွင်ကျင်းပသွားမှာဖြစ်ပြီး Cardiff, Manchester, London, Edinburgh နဲ့Dublin မြို့ရီမှာရှုပ်ပွဲ14ခုထိပြုလုပ်သွားဖို့ရှိနေပါတယ်။ Oasis အဖွဲ့ကို1992ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီး1994ခုနှစ်မှာတော့ပထမဆုံးအခွေထွက်လာနိုင်ခဲ့ပါတယ်။ Definitely Maybe အမည်ရ Album ဟာအဲ့ဒီကာလမှာပြည်ထောင်သမိုင်းတစ်လျှောက်အမြန်ဆုံးရောင်းချရတဲ့အခွေတစ်ခုဖြစ်မှတ်တမ်းတင်နိုင်ခဲ့ပါတယ်။ဒါပြင် Oasis အဖွဲ့ဟာ1994ခုနှစ်ကနေ2008ခုနှစ်ထိအယ်ဘမ်ပေါင်းခုနှစ်ခုကိုထုတ်ဝေနိုင်ခဲ့တဲ့အဖွဲ့လည်းဖြစ်ပါရီ။နောက်ထပ်သတင်းပုတ်အနေနဲ့ဩဂုတ်လ28ရက်နေ့မှာတိုင်ဖွန်းမွန်တိုင်းရှန်ရှန်ကဂျပန်နိုင်ငံထဲကိုဝင်ရောက်တိုက်ခိုက်ခဲ့ပါရီ။မိုးသက်လင်းပြင်းတွေကြာရောက်မယ်ဆိုပြီးခန့်မှန်းထားတဲ့အတွက်လာမယ့်ရက်ပိုင်းတွင်လေကြောင်းလိုင်းနဲ့ယထားပြေးဆွဲမှုတချို့ကိုပါဖျက်သိမ်းခဲ့ရပါရီ။ရှန်ရှန်မီယာဒီမုန်တိုင်းဟာလာမယ့်ရက်အနည်းငယ်တွင်ဂျပန်အနောက်တောင်ပိုင်းကကရူရှူးကျွန်းကိုဖျက်ဆီးနိုင်တယ်လို့မျှော်မှန်းထားတယ်လို့ကာဂိုရှိမာစီရင်စုအတွက်လည်းအထူးသတိပေးချက်တစ်ရက်ကို GMA မိုးလေဝသအေဂျင်စီကထုတ်ပြန်ဖို့ရှိနေပါ ರಿ ဒီတိုင်ဖုန်းမုန်တိုင်းဟာသတင်းပတ်ကုံရက်ပိုင်းမှာတူချွန်မြို့တော်အပါအဝင်ဂျပန်အလယ်ပိုင်းနဲ့အရှေ့ပိုင်းဒေသတွေစီချီးကပ်လာနိုင်တယ်လို့မျှော်လင့်ထားတဲ့အကြောင်း GMA အနေနဲ့ထုတ်ပြန်ခဲ့ပါ ರಿဂျပန်နိုင်ငံအနောက်တောင်ပိုင်းစီထွက်ခွာဖို့စီစဉ်ထားတဲ့ပြည်တွင်းလေကြောင်းခီးစဉ်130ခုပါဖျက်သိမ်းမှုစီစဉ်ခဲ့ရမှာခီးတယ်4200အပေါ်တက်ရောက်မှုရှိစေခဲ့ပါသည် Rival Japan လေကြောင်းလိုင်းကလည်းဗိုလ်တော်ဦးနေမှတောက်ကြနေသည့်ပြည်တွင်းလေကြောင်းခီးစဉ်80ခုဖျက်သိမ်းပြဖို့အတွက်စီစဉ်နေပြီဖြစ်ကြောင်းသိရပါသည်ဟုတ်ကဲ့ပါနောက်ဆုံးရထူးခြားသတင်းတွေပါစူးစီးတင်ဆက်ပေးဖို့ရှိပါတယ်
ပထမဆုံးတစ်ပုတ်အနေနဲ့ Swiss Alps တောင်တန်းပေါ်က Grimsel တောင်ကျော်လမ်းပေါ်ဖြတ်ပြီးမြေပြိုသလိုနဲ့မြေရေစီးသလိုတိမ်တိုင်းတူကြီးထိုးဆင်းလာပုံကိုမြင်တွေ့ခွင့်ရခဲ့ကြပါ ರಿ Time Lapse Video ဖြင့်တင်ဆက်ပေးတာပါ ರಿ လုံလောက်အောင်ဆွတ်ဆွတ်အေးမြနေတဲ့လေတို့ကိုတောင်တန်းနဲ့တောင်ပံကြားအောင်တိုက်ခိုက်လာတဲ့လေကမှုတ်ထုတ်လိုက်တဲ့အခါမှာဒီလိုမျိုးစမ်းကြယ်တဲ့မြင်ကွင်းတွေတွေ့မြင်ခဲ့ရတာဖြစ်ပါ ರಿ သိပ္ပံပညာရှင်တွေကတော့ဒီဖြစ်စဉ်ကို fan လို့ခေါ်ပြီးဂျာမန်ဘာသာနဲ့လေမှုတ်ဆက်လို့အဓိပ္ပာယ်ရပါ ರಿ နောက်ထပ်တစ်ပုတ်အနေနဲ့ Lego Company ဟာအယုတ်ဆက်အတုံးတွေထုတ်လို့ရမှာရုပ်ကျွင်းလောင်စာစီသစ်စာဈေးပိုကြီးပေမဲ့လည်းပြန်လည်အသုံးပြုနိုင်တဲ့ plastic တွေနဲ့တူလာမယ့် 2032 ခုနှစ်အတွင်းအစားထိုးနိုင်တော့မှာဖြစ်တယ်လို့ထုတ်ပြန်ခဲ့ပါတယ်။နှစ်စဉ် plastic Lego တုံးတွေဘီလီယံနဲ့ချီပြီးရောင်းချနေတဲ့ဒီကုမ္ပဏီဟာ2030ကျရင်လက်ရှိသုံးစွဲနေစေရေနံကထုတ်တဲ့ plastic နေရာမှာအစားထိုးဖို့ပစ္စည်းအမျိုး6ရောက်လောက်စမ်းသပ်ခဲ့ပေမဲ့လည်းအောင်မြင်မှုအနည်းငယ်သာရရှိခဲ့ပါတယ်။အခုအခါမှာတော့တဖန်ပြန်လဲအသုံးပြုနိုင်တဲ့ကော်ဈေးတွေအတွက်ဈေး90ရာခိုင်နှုန်းပိုပေးပြီးလက်ကိုအတုံးတွေမှာရေနံဓာတုထုတ်ကုန်ပါဝင်မှုတဖြည်းဖြည်းလျှော့ချသွားဖို့ရည်ရွယ်ထားတာဖြစ်ပါ ರಿ 2024ပထမနှစ်ဝက်မှာ30ရာခိုင်နှုန်းကနေ2026ကျရင်ထောက်ဝက်ကျော်ကိုအစားထိုးအသုံးပြုမှုတိုးမြင့်လာမှာဖြစ်ပါ ರಿ ဒီလိုမျိုးတဖြည်းဖြည်းပြောင်းလဲလာမှုဖြစ်တဲ့အတွက်အယုတ်ဝယ်ယူသူတွေအတွက်ဈေးမတင်ပဲရောင်းချပေးနိုင်မှာဖြစ်တယ်လို့ဆိုပါ ರಿဒါအပြင်လက်ရှိကမ္ဘာမှာပလတ်စတစ်ပစ္စည်း90ရာခိုင်နှုန်းကိုရုပ်ကျွင်းလောင်စာအသစ်ကနေပဲထုတ်လုပ်နေကြတာဖြစ်ပါတယ်။နောက်ဆုံးတစ်ပုတ်အနေနဲ့ကမ္ဘာလက်ခီးသည်တွေကြားရေပန်းဆလာတဲ့ဂရိနိုင်ငံအလဲပိုင်း Voyos မြို့ကစိတ်ကန်းတစ်ခုကိုငါးအသေးတွေတိမ့်နဲ့ချီအောင်ဖုံးလွှမ်းနေကြတာကြောင်းအာဏာပိုင်တွေအနေနဲ့စတင်ကောက်ယူနေပြီဖြစ်ကြောင်းသိရပါတယ်။အဲ့ဒီရေကြုံငါးတွေဟာမုန်တိုင်းတန်နေရဲ့ကြောင်းရေကြီးရေရှမ်းရံကနေရေပြန်ကျသွားချိန်မှာပင်လယ်ခွေ့တွေမျောပါရင်ရေငန်နဲ့ထိတွေ့ပြီးချက်ချင်းတည်ဆုံခဲ့ကြတာဖြစ်ပါ ರಿ အခုလိုမျိုးရေထဲမှာမျောနေတဲ့ငါးအသေးကောင်တွေများလွန်းလာတဲ့အတွက်စိတ်ကန်းတစ်လျှောက်ငွေအောင်ဆောင်တစ်ထည်ဖြန့်ခင်းထားသလိုမျိုးဖြစ်နေခဲ့ပါ ರಿ အနီးနားမှာရှိတဲ့စားတောက်ဆိုင်တွေနဲ့ဟိုတယ်ရီစီကိုအနက်သက်ဆိုးတွေမရောက်ခင်ဒေသခံတွေနဲ့အတူအာဏာပိုင်တွေကရှင်းလင်းမှုတွေပြုလုပ်နေပြီဖြစ်ပါ ರಿ ဂရိနိုင်ငံတမိုင်းတခြားမှတ်တမ်းတင်ထားသမျှတွေမှာအဆိုးရွားဆုံးဖြစ်ခဲ့တဲ့ဒန်နီယယ်မုန်တိုင်းဟာကာလာရေကန်နာကမြေအေက 3,500 ကိုပါရေလွှမ်းမှုစေခဲ့ပါ ರಿ Voyos မြို့ဒေသခံတွေကလည်းကိုပိုင်လုပ်ငန်းနဲ့ခီးသွွားလုပ်ငန်းပေါ်ထိခိုက်မှုရှိလာမှာကိုစိုးရိမ်နေကြတာဖြစ်ပါ ರಿ လက်ရှိအချိန်ထိငါးအသေးတန်ချိန်40လောက်ကိုဒေသနာအာနာဘိုက်တီကဖယ်ရှားပေးခဲ့ပြီးဖြစ်ကြောင်းသိရပါတယ်ဟုတ်ကဲ့ပါနိုင်ငံတကာသတင်းတွေကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်ကတော့ကေဆက်နိုင်ပါ